Hello, hello, I'm Minglaba. MITDC comment down if you're to the body, and your money if you have with a mother at the bank we touch down with the market party. And his own do for the justice in the town as a walk, clean and if you open like Bame. Lucina, Pioneer if you only the one Bame, fine if you're open, give a was and not control or maybe Yabade. Me, my bongo lily tab your open maybe like Ba. Mio Bongi like Bisona is only bongo, cordulin as I show Bame, cordulin like Bame. Manly chip like ba, so without you know, the bonleo in his own baduli like Liba me, baduleo like ba. Regulate how we don't make selection be like Bame. Make selection go, 2 log be like Bame, without you know, okay, only be at the low, give a boy so no, and I'll copy Yabare. Control generally a bottle like Bame. Why without you know, the only a go, and take control generally a boy me, why without you the bonleo, but only a ma. Calabos lima la vio calateba me. Calaliu tell like Bame, okay, only be like Ba. Or double in a car tell like Ba. Mute without you know, the Lea way. Control generally a bottle like Bame. Why without you know, Lea one copy o. Salam ma beyond ma. It may adjustments of your Nelly Manelli. We need her to be like Bame. Doesn't know who may be like Ba, never does in the Galaleo. Select any view. Galawishma. Gelo, a few young Galaleo by passion so in Arnia, a few young Galaleo you be a mappy body. Control generally a boy like Bame. Why without you not Yalima?
ပုံယူပြီးတော့ထည့်ပြပေးတော့မှာဖြစ်ပါတယ်အရင်ဆုံးဒီမျိုးထည့်ပြမဲ့စီစဉ်မှာ file ကနေပြီးတော့ site ရက်တော့ယူပါမယ် file ကနေပြီးတော့ new keyboard ပေါ်ဆိုရင်တော့ control N ကိုနှိပ်ပေးလို့ရပါတယ်မျိုးယူပြီးတော့စာရေးပြီးတော့စာရေးထားနေရာမှာအရင်ဆုံးထည့်ပြမှာဖြစ်ပါတယ်တိုက်တူးလေးကိုယူပါမယ်ယူတော့ရှင်တော့ဒီညလေးမှာကာလာကိုကြတော့အနက်ရောင်လေးထားပေးလိုက်ပါမယ်point ဆိုရေးပြလိုက်မယ်ပြီးတော့ရှင်အမှန်ကိုချစ်ပြလိုက်မယ်ချစ်ပြီးတော့ရှင်တော့ဒီဟာလေးကိုနည်းနည်းလေးကြည့်ပြလိုက်ပါမယ်80လောက်ထားပြလိုက်မယ်ညလေးမှာဒီစာလျာရဲမှာပေါ့နော်ပုံလေးထည့်ပြမှာဖြစ်ပုံလေးထည့်ပြမယ်ဆိုတော့အတွက် file ကနေပြီးတော့ပုံရင်းတစ်ပုံသွားယူပါမယ် file ကနေပြီးတော့ open keyboard ပေါ်ဆိုရင်တော့ control O နှိပ်ပေးလို့ရပါတယ်မိမဲ့ပုံကလေးချပြီးတော့ယူပေးလိုက်မယ်ယူပြီးတော့ရှိရင်တော့ဒီပုံကိုစိုက်ချိုးလိုက်ပါမယ်control ကျင်တဲ့လေယာပွားလိုက်မယ်ဒီပုံလေးကိုယူလာပါမယ်ယူလာပြီးတော့ဒီညာလေးမှာဖန်ကလေးထောက်ပြီးတော့ create ကလေးပြီးမှတ်ကိုနှိပ်ပြီးလိုက်ပါဒီမျိုးဆိုရင်စာလုံးလေးရလေးထဲမှာပုံလေးရဝင်သွားပြီဖြစ်ပါတယ်ဒီလိုပုံစံမျိုးပဲဒီဘက်ကပုံလေးမှာ select ဝင်နေတဲ့ဟာလေးကိုလေယာပွားထားတဲ့နေရာလေးမှာပုံလေးထည့်ပါမယ်ပုံထည့်မယ်ဆိုရင်တော့ file ကနေပြီးတော့ပုံရင်းတစ်ပုံသွားယူပါမယ် file ကနေပြီးတော့ open keyboard ပေါ်ဆိုရင်တော့ control O နှိပ်ပြီးလို့ရပါတယ်ယူမဲ့ပုံကိုကလေးလေးချပြီးတော့ open ကိုနှိပ်ပြီးလိုက်ပါမပုံလေးရလာပြီဆိုရင်အရင်ဆုံး crop tool လေးနဲ့စိုက်ချိုးပါမယ်control ကျင်တဲ့လေယာပွားလိုက်မယ်ပွားပြီးတော့ရှင်တော့မူတူလေးနဲ့ယူလာပါမယ်အမှန်ကိုချစ်ပြလိုက်ပါချစ်ပြီးတော့ရှင်ပဲကလေးထောက်ပြီးတော့ create ကလေးပဲမှတ်ကိုနှိပ်ပြလိုက်မယ်နှိပ်ပြလိုက်ပြီဆိုရင်တော့ဒီမှာ selection ဝင်ပြီးတော့လေယာပွားထားတဲ့နေရာမှာပဲပုံလေးကဝင်သွားဖြစ်ပါတယ်ဒါကြောင့်စာလုံးလေယာကြီးမှာဒီမျိုးထည့်တာမဟုတ်ဘဲနဲ့ရုပ်ပုံလေယာမှာထည့်ပြပေးသွားရဖြစ်ပါတယ်မူလပုံနောက်ခံ background လေးကို control L ဆိုပြီးတော့လေးနဲ့ရှော့ပေးလိုက်ပါမယ်လူပုံငယ်မျိုးနောက်ခံကိုလည်းလုပ်ပေးလို့ရတယ်လို့နောက်ခံကိုလည်းမိတက်နေတဲ့ကာလာကိုထည့်ပေးလို့ရပါတယ် opacity လေးကိုနည်းနည်းရှော့ထားပေးလိုက်မယ်ဒါကြောင့် Advance Retouch ကိုလုပ်ပြပေးသွားဖြစ်ပါတယ်စာလုံးမှာဒါမှရုပ်ပုံမှာလည်းဒီလိုမျိုးထည့်လို့ရပါတယ်ဒီပုံလေးကိုတင်ထားခြင်းနဲ့ဆိုရင်တော့ file ကနေပြီးတော့ save as keyboard ပေါ်ဆိုရင်တော့ control shift S ကိုနှိပ်ပြီးလို့ရပါတယ် save on your computer ပြန်ပြီးတော့ပြင်သေးရဆိုရင်တော့ PSD ဖိုင်လေးနဲ့သိမ်းပေးရမှာဖြစ်ပါတယ်ညီမကတော့ပြန်ပြင်တော့ဦးဆိုတော့ JPEG ဖိုင်လေးနဲ့သိမ်းပေးလိုက်ပါမယ်Advance Retouch ဆိုပြီးရေးပြလိုက်ပါမယ် Retouch ဆိုပြီးရေးပြလိုက်မယ်ပြီးတော့ရှင်တော့ save ကိုနှိပ်ပြလိုက်ပါ quality မှာကြတော့အများနဲ့ setting ဖြစ်နေရပါမယ်ပြီးတော့ရှင်တော့ OK ကိုနှိပ်ပြလိုက်ပါဒါဆိုရင်ဒီလိုမျိုးပုံစံလေးကိုထည့်တတ်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်